ပရိသတ်များအားလုံးပဲမင်္ဂလာပါရှင် MCB Channel မှာကြိုဆိုပါရစေ။ကျမတို့ Channel လေးကနေပြီးတော့ကျမရင်းနဲ့ပတ်သက်တဲ့အထွေထွေဘုဒ္ဓအများစွာကိုတင်ဆက်ပေးနေရပဲဖြစ်ပါရစေ။ဟုတ်ကဲ့ပါရှင်ဒီကနေ့မှာတော့အမျိုးသားများတည်ထားဖို့စိတ်ရှိတိုင်းမလုပ်နိုင်ဘူး။တိမ်တန်လို့တလားမမနိုင်ပဲပြော့နေရင်ဘာတွေလုပ်ပေးရမလဲဆိုတာတင်ဆက်ပေးကြပါရစေ။အဲဒီကြောင့်မပြောခင်အားလုံးတည်ထားဖို့ကနုယောဂအကြောင်းအရင်ပြောပြပေးကြပါရစေ။အဲဒါပြီးတာနဲ့တဆက်တဲ့အမျိုးသားများတည်ထားဖို့စိတ်ရှိတိုင်းမလုံနိုင်ဘူးလိမ့်တန်လို့တလောက်မမနိုင်ပဲပြုတ်နေရင်ဘာလို့ပေးရမလဲဆိုတာတင်ဆက်ပေးမှာမို့အဆုံးထိကြည့်ပေးကြပါရှင်ကနုယောဂအကြောင်းအင်းလိလာကြောင့်ကနုယောဂဆိုရဲစီးပူညောင်ကြယောဂလို့လည်းခေါ်ကြပြီးအတိကလိမ့်ဆက်ဆက်ရာမှာကုသတဲ့ယောဂတကွယ်ဖြစ်ပါတယ်ကိုနိုကောကက်စ်ဘက်တီးရီးယားကုသမှုကြောင့်ဖြစ်ပွားလေရှိပါတယ်ဘယ်လိုကုသတယ်လဲဆိုရင်တော့အကာအကွယ်မဲ့လိမ့်ဆက်ဆက်ရင်ချင်းမှာတစ်စက်ကုသနိုင်ပါတယ်ပစံနဲ့ဆိုလန်းတွေကလည်းကုသနိုင်ပါတယ်။မိခင်မကလေးတို့လည်းကုသနိုင်ပါတယ်။အကောက်ွယ်မဲ့လေးဆက်ဆန်ချင်ဟာလိမ္မာတစဉ်ကုသတတ်သောယောဂအကုန်လုံးကိုဖိတ်ခေါ်တကယ်သူဖြစ်စေတဲ့အတွက်လေးဆက်ဆန်ရာမှာကုသုံသုံချင်ဟာအကောင်းဆုံးသောအကောက်ွယ်ပဲဖြစ်ပါတယ်။ယောဂကုသခံရရင်ဘယ်လိုလက္ခဏာတွေပြမလဲဆိုတော့ကနုယောဂဟာကုသပြီးဇေယျကြလည်းယောဂလက္ခဏာများပြလေရှိတော်လဲတချို့သူများတွင်လပေါင်းအတော်ကြာမှပြတာလေရှိပါတယ်။30ရာခိုင်နှုန်းသောအမျိုးသားများနဲ့50ရာခိုင်နှုန်းသောအမျိုးသမီးတွေမှာတော့ဒီလိုလက္ခဏာယောဂတွေကိုမခံစားရပါဘူး။ယောဂရှိသောအမျိုးသမီးတွေမှာဆိုရင်မိမကွာနဲ့အပြုများဆင်ခြင်း၊စိမ့်ရွှေရွှေခဝဝပြစ်ချွချွဲအရင်များဆင်ခြင်း၊စီးသွားစဉ်၊နာကျင်ခြင်း၊စီးအောင်ခြင်းဝမ်ပိုင်အောက်ပိုင်းတဝက်တွေနာကျင်ခြင်းရာသီလာစဉ်တို့မဟုတ်ရာသီတစ်ခုနဲ့တစ်ခုကြားတွေးလွန်အမင်းစဉ်ခြင်းတွေးစဉ်များခြင်းယောဂရှိသောအမျိုးသားတွေမှာဆိုရင်အမျိုးသားများအင်္ဂါမှာအချိန်စဉ်ခြင်းစီးကျင်ခြင်းစီးအောင်ခြင်းစီးချံစင်မဝဟုခံစားခြင်းစီးခဏခဏသွားခြင်းရာရန်ခြင်းလိမ့်တန်ထိတ်အေးပြားတွေနာကျင်ရောင်ရည်နေခြင်းတို့ခံစားမှာဖြစ်ပါတယ်ယောဂကုသမံဘလို့တည်ရှိနိုင်မလဲဆိုရင်အထက်ပါလက္ခဏာများခံစားသူရှိရပါကနေဆက်ရာခုခံကြကာလသာယောဂတိုက်ဖြတ်ရေးဌာနများဆေးရုံများတွင်တွားရောက်၍ယောဂရှိမရှိစီးနမူနာတို့မှာလိမ့်အင်္ဂါမှထွက်သောအရင်များကိုတက်ခွဲစစ်ဆေးရန်လိုအပ်ပါသည်စိုးကျူများကပါရီလေယောဂလက္ခဏာများမှာကုသခံရပြီးရတ္တတပတ်တို့မှာလနှင်းငယ်တွင်အလိုလိုပျောက်ကင်းသွားနိုင်ပါသည်သို့သောယောဂဘုကခန္ဓာကိုယ်တွေတွင်ရှိနေတဲ့အတွက်နောက်တစ်ကြိမ်ဖြစ်ပွားနိုင်သလိုသူတစ်ပါးအားကုသစေနိုင်ပါတယ်။ယောဂဆူအားလာပါကအမျိုးသမီးများတွင်တအင်းပြုံပိတ်ခြင်း၊တင်မာစုံတွင်အင်္ဂါများရောင်ရမ်းလာပြီးနောက်အကြိမ်ကလေးများနိုင်တဲ့အထိဖြစ်ပွားနိုင်ပါတယ်။ကလေးပြတ်ချခြင်း၊လာမစီပင်မွေးပွားခြင်း၊မွေးလာမယ့်ကလေးကိုလည်းကုသနိုင်တဲ့အတွက်နီယိုနီတိုရမ်လို့ခေါ်တဲ့မွေးရပါမျက်စိယောဂများဖြစ်ပွားစေပါတယ်။အမျိုးသားများအနေနဲ့ဆီလန်ကြောင်မှာတစဉ်စီးကျိန်ရောင်ခြင်းနာကျင်တို့ကိုဖြစ်စေနိုင်ပြီးမြုံနေသည့်ဖြစ်ပါစေနိုင်ပါသည်။ဒါဆိုရင်ဘလူးကူမလေးပိုးတန့်စဉ်ပနီဆလင်ထိုးခြင်းတောက်စီပီးခြင်းဖြင့်ကုသနိုင်ပါသည်။စီမသိခြင်းများတခြားရှိနေသောယောဂများအတွက်ကုကြုံများမတူညီပါ။ထို့ကြောင့်သက်ဆိုင်ရာအဆင်အုံနဲ့ပြသပြီးတခြားထိရောက်သောကုသမှုလိုအပ်ပါသည်။ထို့ပြင်မိမိအလိန်ဆက်ဆံဖို့တွင်ပါယောဂဘူးရှိမရှိစစ်စေးသင်ပြီးယောဂသိရှိပါကအတူတူကကုသမှုခံယူရန်လိုအပ်ပါတယ်ရှင်ဆက်လက်ပြီးတော့အမျိုးသားများတည်ထားဖို့စိတ်ရှိတိုင်းမလုံနိုင်ဘူးလိမ့်တန်လို့တလောက်မမနိုင်ပဲပြို့နေရင်ဘာလို့ပြေးရမလဲဆိုတာတင်ဆက်ပေးချင်ပါတယ်ရှင်ရဖွားဖက်တော်လေးဟာခနာကူကနေတီချာခွဲထွက်နေရတယ်လို့ထင်ရပါတယ်ဒါပေမဲ့မဟုတ်ဘူးဆိုတာတည်ထားတင်ပါတယ်ရှင်တင်းလိမ့်တန်ဒီလေးပဲခနာကူမာရှေရဲ့အစာကိုအင်္ဂါအစိတ်ပိုင်းတွင်တဲ့အတူတွေးအောက်ဆီဂျင်နဲ့အာဟာရဓာတ်တွေကိုဝေမျှတုံးစဲနေရတာဖြစ်ပါတယ်။ဒါကြောင့်ခနာကူမာလွယ်အပ်ချက်တစုံတရာရှိခဲ့မယ်ဆိုရင်ဘွားဖက်တော်မှလည်းတယောက်ဝင်ရှိပါတယ်။ဒါကြောင့်ရှေဘွားဖက်တော်ကျမတန်ဆန်းပြီးကောင်းကောင်းအလုံးနိုင်ဖို့အတွက်နိလန်တချို့ကိုဝေမျှပေးလိုက်ပါတယ်။နံပါတ်1 Blackberry စသုံးပါBlackberry အရိဘယ်ရီလို့လို့အနေအောင်ရှိတဲ့ဆက်ပြစ်မျိုးနွယ်ဝင်အတီးဝီမှာလိမ့်တန်ထောင်မှန်မှုကိုအပြည့်လှုပ်ဆော်ပေးနိုင်တဲ့အန်တိုဆိုင်ယာနဲ့တက်တိုဆန့်ကျင်ပစ္စည်းတွေပါဝင်ပါတယ်။ဒါကြောင့်လိမ့်တန်လေးကျမထန်ဆန်းစီခြင်းတော့ Blackberry အရိ Blackberry လို့လို့အနေအောင်ရှိတဲ့ဆက်ပြစ်မျိုးနွယ်ဝင်အတီးဝီကိုစားပေးတင်ပါတယ်ရှင်။နံပါတ်2စိတ်လေးဖြတ်ပါစိတ်လေးတောက်တက်တယ်ဆိုရင်နှလုံးရောဂါ
လေးပြတ်တာအဆုတ်ကင်ဆာနဲ့ဆေးကင်ဆာတွေဖြစ်နိုင်ခြေရှိနေပါပြီ။ဒါရီအပြင်ပန်းတိပန်းညိုဖြစ်စေနိုင်တဲ့တွေးကြောထိခိုက်မှုတွေနဲ့လည်းသက်ဆိုင်နေပါတယ်။လေလာမှုတွေအားတရက်လောက်ဆင်းလိမ်မတော့ဘူးဆိုရင်တော့တင်ဖွားဖက်တော်ရဲ့စွမ်းဆောင်ရည်ကို40ရာခိုင်နှုန်းတိုးတက်လာစေပါတယ်လို့ဆိုထားပါတယ်။ကဲဒီလောက်ဒုက္ခပေးနေတဲ့ဆလိကိုဘာလို့တောက်နေဦးမှာလဲနော်။ရှင်နေကျမတို့ရဲ့အိယာဘွားတာယာမှုတွေကိုဖြစ်စီဖြစ်နိုင်တဲ့စိတ်လေးကိုအခုလည်းဖြစ်လိုက်ပါတော့နော်။နံပါတ်3အာယုံခံစားမှုကောင်းအောင်လုပ်ပါစိတ်ပြစီမှုတွေများလာတဲ့အခါမှာတွေးကြော်တွေကိုတောက်တင်းစေတဲ့အန်ဂျူလိုင်းဓာတ်တွေထွက်လာစေပါရစေ။ဒီလိုဖြစ်တဲ့အခါမှာဖော်ဖက်တော်လေးလိုချားထောင်မှန်မှုကိုထိခိုက်နိုင်ပါတယ်။ဒါကြောင့်စိတ်ပြစီမှုကိုဖျော့စေဖို့အတွက်အာယုံ၅ပါးကိုစုဆိုင်ပြီးလေ့ကျင့်ပေးပါစိတ်တင်မမှုတွေစိတ်ပြစီစရာတွေအတွေးတွေကိုအတတ်နိုင်ဆုံးဖြေဖြောက်ပါအသက်ရှူလေးခြင်းခံပုံမှန်လုပ်ပါအကောင်းမြင်စိတ်မွေးတက်ဖို့လဲသင်ထားမှာပါရှင်နံပါတ်၄အိမ်ရင်ဟောက်တတ်တဲ့အကျင့်ဖြောက်ပါအိမ်ဆက်ရင်ဟောက်တတ်တဲ့သူရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေမှာအောက်ဆီဂျင်အလွန်လောက်မရတပါဘူးဒါကြောင့်တင်ဖွားဖက်တော်မှာရှိတဲ့တစ်ရှူတွေအောက်ဆီဂျင်အလွန်လောက်များတဲ့အခါလိုချားထောင်မှန်မှုကိုအားနည်းစေနိုင်ပါတယ်ဒါဆိုရင်အေးဟောက်တတ်တဲ့အကျင့်ကိုဘယ်လိုဖြောင်းမလဲ။ဟောက်တတ်တဲ့အကျင့်ကိုဖြောင်းဖို့အတွက်ခက်ခဲခက်ခဲနည်းလမ်းတွေစဉ်းစားမိပါနဲ့။ခေါင်းကိုအမြင့်မှထားပြီးအိမ်မယ်ဆိုရင်အဆင်ပြေပါရဲ့ရှင်။ဒါအောင်လည်းပဲဒီညကစပြီးလို့ကြည့်ပါ။ရှင်သာဟောက်တတ်မယ်ဆိုရင်ပေါ့နံပါတ်5အနက်ရောင်ချောကလက်စားပါ။အနက်ရောင်ချောကလက်ကနှိုးကြားထောင်မှန်မှုအတွက်စေတလက်ဖြစ်ပါရဲ့ရှင်။အနက်ရောင်ချောကလက်မှာတွေးကြော်ရီကိုကျေစီတဲ့ဓာတ်ပစ္စည်းတွေပါဝင်တာကြောင့်လိုချားထောင်မှန်မှုကိုအားပေးပါရယ်ဘလောက်စားမလဲဆိုရင်တည့်ကိုတက်တမ6အောင်စားလောက်စားပြီးတင့်တယ်လို့ဆိုပါရယ်ကိုလေးချိန်လျှော့ကြပါတည့်ခန္ဓာကိုယ်လေးချိန်ညွန့်ကိန်း BMI ကိုတက်ချက်ပါ BMI က25နဲ့အထက်ဖြစ်နေမယ်ဆိုရင်တင်ဖွားဖက်တော်လိုချားထောင်မှန်မှုကအပြည့်ဝမဟုတ်ဘူးဆိုတဲ့သဘောဖြစ်ပါရယ်ကိုလေးချိန်များတဲ့ယောက်ျားတွေမှာလိင်စိတ်ကိုနိုးကျစေတဲ့ testosterone ကို estrogen အဖြစ်ပြောင်းလဲသွားတာကြောင့်ဖြစ်ပါရယ်ဒါကြောင့်ကိုလေးချိန်ကိုလျှော့ချဖို့လိုရပါတယ်။အစာလျှော့စာလေးချိန်ခန်းပုံမှန်လုပ်ပါရှင်။နံပါတ်9အစာကုထုံးခံယူပါ။တည့်ရဖွားဖက်တော်ဆဲဆောင်ရည်တော်တော်ကျနေပြီလို့ထင်ရင်အစာကုထုံးကိုခံယူကြည့်ဖို့အကြံပြုချင်ပါတယ်။အစာကုထုံးတွေဟာစိတ်ကြောင့်ဖြစ်တဲ့တန်ထိပ်ပညာကိစ္စတွေကိုတက်တာပြောက်ခင်းစေနိုင်ပါတယ်။နံပါတ်10သင်ပစုံစက်သားရည်တမပါစေ။ပန်းတိပန်ညိုရာကိုကုသဖို့အကောင်းဆုံးနီလန်းတွေတဲ့ကတကူအရောတုံလို့မစောအောင်ထိဖို့လေ့ကျင့်နေနေသူပါတယ်။ဟုတ်ပါတယ်။တင်ပစောအောက်ပိုင်းကြွက်သားရီကိုလေ့ကျင့်ပေးဖို့ဖြစ်ပါတယ်။စီးသွားရင်ညက်တလိုမျိုးညစ်ပြီးလေ့ကျင့်ပေးနိုင်ပါတယ်။နေ့စဉ်နေတိုင်း6လကြာအောင်လေ့ကျင့်ပြီးအခြေအနေကောင်းလာနိုင်ပါတယ်။နံပါတ်9တောက်စီတွေမီဝဲပါ။အထက်ပါနီလန်းတွေနဲ့အစမပြေတော့တဆိုင်ရာဆရာဝန်နဲ့တွားရောက်ဆွေးနွေးပြသပြီးလွယ်တဲ့ဇေဝါတွေပြီးဝဲဖို့လိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးသွားတဲ့အကြောင်းအလေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်လည်းကျွန်တော်တို့ channel လေးကနေပြီးတော့ကျမရင်းနဲ့ပတ်သက်တဲ့အထွေထွေဘုဒ္ဓများစွာကိုတင်ဆက်ပေးဦးမှာဖြစ်လို့ဗီဒီယိုတစ်တွေတင်တိုင်းဘလို့တန်ကြည့်ရှုနိုင်ဖို့အတွက်ပင်နာချက်ပေးခေါင်းလုံးလေးကိုလည်းနှိပ်ခဲ့ပေးပါဦးရှင်။နားဆင်တူပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ကျမတို့ MCB channel လေးမှာဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။ကျမပျော်ရွှင်တဲ့နေ့ရက်တိုင်းကိုအဆင်ထောက်ရပိုင်ဆိုင်နိုင်ကြပါစေ။